god Kelly begge var, no? Kelly? Jo. Marley! ကိုနီဒင်းဒီချောင်းဆိုးခြင်းနဲ့ချွတ်သိမ်ပြောင်းတတ်တာပြောက်ကင်းစီပါသည်ခင်ရလဲကိုချောင်းဆိုးကင်းစီပြုံးပြွှင်ကိုနီဒင်းနိုဝင်ဘာ၈ရက်နေ့ကကျင်းပခဲ့တဲ့2024ထွေထွေရွေးကောက်ပွဲကိုအသိမှတ်မပြုတ်ဘူးလို့ပြည်ထောင်စုကျန်းမာရေးနဲ့ဖွံ့ဖြိုးရေးပါတီကပြောကြားလိုက်ပြီးလွတ်လပ်ပြီးတရားမျှတရေးကောက်ပွဲတစ်ခုကိုတက်မလို့နဲ့ရွေးကောက်ပွဲကော်မရှင်ပူးပေါင်းကအမြန်ဆုံးက
ခဲ့တဲ့တရင်သာရှင်းလင်းပွဲမှာအခုလိုပြောဆိုလိုက်တာပါကျွန်တော်ပါတီအနေနဲ့ဇွန်လမီတရားမျှတဖို့ဘယ်လိုမှုခင်းတဲ့မတရားနိလာဖြင့်ဘဲဆုံးမှုခင်းတဲ့ရုပ်ပေါက်ပဲဖြစ်ဖို့ယူစီအနေနဲ့ဓမ္မရတပူပေါင်းကြီးစီကန်းတဲ့ကြရုပ်ပေါက်ပဲအမြန်ဆုံးချိန်ပါပဲလို့ဒီကျွန်တော်တို့တိုက်တွန်းတောင်းဆိုပါတယ်ဓမ္မရဆိုတော့ခိုင်မာတဲ့ institution တစ်ခုဖြစ်တယ်နော် UIC ရဲ့လွတ်လပ်တဲ့ institution တစ်ခုဖြစ်တယ်သို့တော့ပြည်သူများနိုင်ငံလုံးတိုင်းတာနဲ့လွတ်လပ်ပြီးလုံလုံနဲ့ရုပ်ပေါက်ဖြစ်ဖို့ဆိုတော့ဓမ္မရက UIC နဲ့ပူပေါင်းရေးဆော်ရပေးပြီးတော့ပုံမူပြီးတော့မှအစီအမံလို့ကျွန်တော်တို့ယူဆတဲ့အတွက်ကျွန်တော်တို့တောင်းဆိုတယ်ယူကောက်ပွဲကျင်းပပြီး၃ရက်ကြာမှပြုတ်လုတဲ့ဒီသတင်းသာရှင်းလင်းပွဲမှာ2020ယူကောက်ပွဲအားနည်းချက်73ချက်ကိုထုတ်ပြန်ခဲ့ပြီးပြည်ခံမျိုးပါတီကိုယ်စားလှယ်လောင်းအချုပ်ကသူတို့ကြုံတွေ့ခဲ့ရတဲ့ဖြစ်စဉ်တွေကိုရှင်းလင်းပါတယ်ကြိုတင်မဲ့ကိစ္စတွေနဲ့ယူကောက်ပွဲနေ့မဲပေးတဲ့ဖြစ်စဉ်တွေမှာတရားမျှတမှုမရှိဘူးလို့ဆိုပြီးအနိုင်ရပါတီရဲ့မဲဆွယ်စည်းရုံးခဲ့မှုတွေကိုဝေဖန်ပါတယ်2020ယူကောက်ပွဲမှာပြည်ခံမျိုးပါတီဘာကြောင့်ရှုံးနိုင်ခဲ့တယ်လဲဆိုတာပါတီတာဝန်ရှိသူပြောတာကဘာကြောင့်ရှုံးရလဲဆိုတာသုံးတန်ရခုကျွန်မပြောတဲ့နှစ်ချက်ထဲမှာပါပါပြီကိုယ်တည်းလောင်းနေသည်လူလူလဲလဲစီယုံွင့်မြောက်ဟောပြွင့်မြောက်မြဲဆန္ဒရှိပြီးသူနဲ့ထိနှောက်ွင့်မြောက်စရိယဟုံးမြေမှာဒါတစ်ချက်နောက်တစ်ချက်ဒီကိုဗစ်ထောက်ပံ့ခြင်းကြောင့်မရှိတဲ့စည်းရသားပြည်သူဒီနိုင်ငံရေးလည်းမစည်းသားနိုင်ဘူးကျွန်မတို့ကလည်းချပြီးတော့ပြမယ်အဲ့ဒါကျွန်မတို့မဲရှုံးတယ်လို့ထင်ပါတယ်နိုဝင်ဘာ17ရက်နေ့မှာပဲပြည်ခံမျိုးပါတီသတင်းသာရှင်းလင်းပွဲစတင်ပြီးတနအီကြာမှပြုလုပ်နေတဲ့နေပြည်တော်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်သတင်းသာရှင်းလင်းပွဲမှာတော့တရားမျှတမှုမရှိဘူးလို့ဝေဖန်မှုနဲ့ပတ်သက်လို့ကော်မရှင်ကခုလိုပြောကြပါတယ်သူတို့အဲ့လိုအခြေအမြစ်မရှိတဲ့ကိန်းကန်းသားနေပေါ်မှာထင်ရထင်မှဖြစ်အောင်ပေါ့နော်ပြောတာတိတိချာချာရှင်းလဲပဲတိတိချာချာခုနပြောတဲ့ဒီဥပဒေကြောင်းကြီးသူတို့ဥစားသွားနိုင်တယ်ဥပဒေကဆောင်းရွက်သွားနိုင်တယ်ဒါရင်နဲ့ဆောင်းရွက်ကြပါဥပဒေနဲ့အညီသွားပါဟုတ်တယ်လားမဟုတ်တယ်လားနှစ်ဖက်စစ်ဆေးကြမှာပေါ့နော်တက်တဲ့တက်ကစစ်ဆေးကြမှာပြည်ခံမျိုးပါတီရဲ့သတင်းသာရှင်းလင်းပွဲကိုမျိုးသားတူတက်ရေးပါတီမျိုးသားဒီမိုကရေစီအင်အားစုပါတီစတဲ့ခြားနိုင်ငံရေးပါတီချုပ်မှကိုယ်စားလှောင်းချုပ်လဲတက်ရောက်ခဲ့တာကိုတွေ့ရပါတယ်သတင်းသာရှင်းလင်းပွဲအပြီးမှာတော့ပြည်ခံမျိုးပါတီဝင်မဟုတ်တဲ့ပြည်သူဆိုသူတွေကသတင်းမီဒီယာတွေကိုအခုရွေးကောက်ပွဲတရားမျှတမှုရှိသလားလို့မေးမြန်းရမှာမီဒီယာတွေကိုအော်ဟစ်ချိန်ပေါင်းတာဆဲဆိုရာတွေပြုတ်လုတ်ခဲ့ပါတယ်ခင်ဗျာ